سرکت. آقای جالبی انصاری، ببخشید انتظارتون برای جلسه های امروز چیه؟ Iran Russia နဲ့ Turkey နိုင်ငံက ဖိတ်တန်းတန်တမန်တွေဟာ ကုလသမဂ္ဂ ကိုယ်စားလှယ် အဖွဲ့နဲ့တွေ့ဆုံခဲ့ပြီး စစ်တပ်ကို အလူးလဲခံနေရတဲ့ Syria နိုင်ငံရဲ့ ဖွဲ့စည်းပုံအခြေခံ ဥပဒေကို ပြန်လည်ပြင်ဆင်ရန်အတွက် ကော်မတီ ဖွဲ့စည်းဖို့ဆွေးနွေးခဲ့ကြပါတယ် Syria နိုင်ငံ Tlisi စီရင်စုမှာ ဖြစ်ပွားနေတဲ့ စစ်ပွဲတွေနဲ့ ပတ်သက်ပြီး အင်္ဂါနေ့က Geneva မြို့မှာ ကျင်းပတဲ့ တွေ့ဆုံဆွေးနွေးပွဲမှာ ကုလသမဂ္ဂ ကိုယ်စားလှယ် Stephen Dimitra နဲ့ တခြား ကုလသမဂ္ဂ ကိုယ်စားလှယ်တွေက စိုးရိမ်ပူပန်နေကြောင်း ပြောကြားခဲ့ပါတယ် ইউরেন সিদানগো 9.6 လာကြာခံခဲ့ရပြီးတဲ့နောက်မှာလက်နက်ကင်သဘုံတွေနောက်ဆုံးခြေကုပ်ယူထားတဲ့ဆီးရီးယားနိုင်ငံမြောက်ပိုင်းမြို့မှာဒေသခံ၃သန်းခန့်ရှိပါတယ်။အီရန်နိုင်ငံသားရဲ့ဝန်ကြီးရဲ့အထူးကိုယ်စားလှယ်ဟူစိန်ဂျာဗာရီအန်ဆာရီကဂျနီဗာမြို့မှာကျင်းပတဲ့ဆွေးနွေးပွဲကနေရလဒ်ကောင်းတွေထွက်ပေါ်လာနိုင်တယ်လို့ပြောကြားခဲ့ပါတယ်။ရုရှားနိုင်ငံအနေနဲ့ဆီးရီးယားမှာလေကြောင်းတိုက်ခိုက်မှုတွေက
ဗရန်တစ်ကညင်းဆိုခဲ့ပါတယ်။